တွေးပါတော့နေရာပြုစုပေးဒါတော့ကျွန်တော်ထောင်ကောင်ပေါ့နော်ဟောကျွန်တော်ကားလေးပေါ့ဟုတ်ကဲ့ဘယ်လောက်ကြာပြီဗာနေတာလေးသူကမွေးရတော့ဒီ6နှစ်လောက်ရှိပြီအမျိုးသားတော့ဒီတယ်လီယာနဲ့သူကဒီဆက်ထားတာပေါ့နော်ဒါလေးကအကြီးအဲ့တော့ကွာကြာအငယ်အခုမှမွေးရတာ9လလောက်ပဲရှိသေးတယ်။အဲ့ဒါကြတော့ဘာလို့ဆက်လုပ်တာလဲ။အဲနောက်တော့ကွာကြာ Husky ။နာမည်လေးတောင်ပို့ပေးတာ။နာမည်က तू ကဟောင်ကောင်။ तू ကကြာအမဆိုဒေးဇီလို့ခေါ်တာပေးရတယ်။ဟုတ်ကဲ့။နာမည်လေးရဲ့ဟိတ်ဆိုတာ။အဲအစတော့ကျွန်တော်ကဒီကောင်လေးကြတော့စကြင်ခွေးမွေးရင်းဆိုတော့ဘာနာမည်ပေးလို့ပေးရမှာမသိတော့ဟောင်တဲ့ကောင်ဆိုပြီးတော့ကျွန်တော်ကဒီဟောင်ကောင်ဆိုပြီးနာမည်ပေးရတယ်။အဲနောက်တော့ကွာကြာတော့ပန်းနာမည်လေးလိမ္မာအောင်ဆိုပြီးပန်းနာမည်ပေးလိုက်တာ။အခုတော့ထိန်းလို့မရတော့ဘူး။ရောဆိုးရောင်းနေဟောအဆောင်လာလို့မွေးရတာတော့ကိုယ်ကိုသိလို့အဲဒါတော့ကျွန်တော်အိမ်ကအမေကျွန်တော်အိမ်ကအမေနဲ့အဲ့ညီကဝဲလာတာအဲ့လမ်းကနေပြီးတော့ချင်းလေးနဲ့ရောင်းတဲ့ခွေးရနေပြီးဝဲလာတာနောက်တော့ကျတော့အဲ့လိုခွေးချစ်ပြီးတော့ကျွန်တော်ခွေးဝဲလာတာအဲ့လိုစားရပါကြတော့လည်းသူကထားချင်တယ်ပေါ့သူကစားရလာကတော့အရန်ဆိုးတယ်အဲ့လိုအရန်ဆိုးဟောင်းပိုင်းကျတော့နည်းနည်းအဲ့နဲ့တော့ကြာတော့နဲ့လိမ့်မာလာတယ်ပေါ့နော်သူကတော့နဲ့အဖက်ကြီးလာပြီးတော့ဟိုကောင်မလေးရောက်လာတော့ပို့ပြီးတော့ဆိုးသွားသူကရမ်းဆိုးတော့လိုက်ပြီးတော့သူလိုက်ကစားတယ်သူကနည်းနည်းကြီးလာလိုက်မစားနိုင်တော့ဘူးပြီးတော့အခုတော့တဲ့အဲ့ဒီဒေစီကတော့ပို့ပေါ့အိမ်ကသူကလုံးဝသူ့လည်းနိုင်တယ်အကုန်လုံးနိုင်တယ်ဒေစီကဟုတ်ကဲ့ဟုတ်ကဲ့အာသူကစိမ့်ဆိုရမ်းကိုက်ရယ်အိမ်ထဲဆိုမဝင်ရယ်လူတွေအဲ့လိုအာဟိုဟာလာအပြင်မှာဆိုအဲ့လိုမျိုးကုတ်ပြီးတော့ငြိမ့်နေလူကြောက်တာပေါ့ဒီကအိမ်ထဲလာပြီဆိုတော့အစိမ်းဆိုအတိတ်အဝန်းကဝန်းကဟောင်းပြီးတော့ကြိုက်တယ်ကြိုက်တယ်ကြိုက်တာ9လောက်ရှိပြီကျွန်တော်စေးဖို့ရရတယ်မနေဘူးဟုတ်တယ်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ဒါပဲပေါ့ကျွန်တော်လည်းဒီတားသမီးတော့မမွေးဘူးပေါ့နော်အခုတော့လည်းဒါပဲဒီတားသမီးလိုပါပဲအများအားအဲ့လိုတို့တော့ဆိုအဲ့လိုလိုလေသေးမရှိပါတော့ပေါ့နော်အဲ့လိုပြင်ဆင်ပေးရတယ်အဲ့လိုဒီကတန်ရောင်းစင်ပေါ့နော်တန်ရောင်းစင်ကျိုးလို့ဖြစ်တယ်ကျွန်တော်ပြတဲ့မတရားလေးပြတာပဲကျွန်တော်ပြတဲ့မတရားတော့အဓိကတော့သူကအဲ့လိုကျွန်တော်အဲ့လိုခါရလူငယ်ဆိုတခါကျမူးပြန်လာတဲ့နောက်မှာသူကအဲ့လိုလာချူရာရှိရဲလာပြီးတော့ဘေးနားမှာလာနေပေးရရှိရဲဥပမာကျွန်တော်ဒီနေမကောင်းဖြစ်ရင်လည်းသူကအများအားဘေးနားမှာအဲ့လိုသူကတိတယ်ဗျာသူကိုယ်ကိုယ်ဖြစ်နေပါဖြစ်နေလဲဆိုတာသူကတိတယ်အဲ့လိုအများတန်းသူကအဲ့လိုဒီနားနေပြီးတော့ဆောင်းလျှောက်တဲ့အခါလေးရှိတယ်ပြီးတော့ပြန်လာရင်အများတန်းဘယ်အချိန်ပြန်လာလာကျွန်တော်ညနေ9:00လို့ပြန်လာ3:00လို့ပြန်လာ4:00လို့ပြန်လာသူကအများတန်းလာချုပ်ပြီးဒီမှာတော့မြင်တဲ့တိုင်းပဲတွေ့လားဟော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 တွေ့လားနေရောနေရောဒီကတိတ်ဝအောင်မယ်အဲနေရောနေရောဂျိုနေရောနေနေတူကတော့တူကမြင်ရတူကတော့အဲ့လိုထိန်းလို့မရဟောအဲ့နေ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 ဘယ်လိုပြီးမှလဲအဲတူကတော့အခုမှငါးလာပဲရှိသေးတယ်အော်မြင်းတဲ့တိုင်းပဲထိန်းလို့မရဘူးအပြင်သွားရင်ဒါတော့မှတော်တော်ထိန်းရတာအဲရေချိုးပြီးကတော့အော်လို့နည်းနည်းငြိမ်တယ်လို့ပြောတယ်အရှိမပြစ်စီအကုန်ဖြတ်စီးတယ်အကုန်အောက်မှာဘာချတာချတာဒီကျမ်းမြင့်မှာဘာချတာချတာသူကအကုန်လုံးလိုက်ကပ်ပြီးတော့အကုန်ဖြတ်စီးပြလိုက်တာအဲ့တော့အိုးအိမ်မှာဘာမှချတာလို့မရဘူးနှာကောင်ရမ်းပြင်မူရီပင်းရတယ်ဟာနှာကောင်တော်ဆိုးတယ်သူကတော့နိုင်တာများတယ်အခုကဒီရွယ်ကြတော့ငယ်တုန်းကကြတော့သူကထောင်လိုက်ရင်သူကကြောက်သွားဟိုကြီးတော့သူကသူ့မကြောက်တော့ဘူးနိုင်သွားတယ်သူကလမ်းမေးခွေးလေးပါလည်းမကြောက်ဘူးသူကနည်းနည်းသူကနည်းကြောက်သေးတယ်သူကကြတော့ငါးကောင်နေကြားလေးလဲဝင်ပြီးတော့လုံးပြီးတော့ပြေးသွားပဲအဲ့ဒါခေါင်းကောင်နဲ့ထွက်ပြေးသွားအဲ့လိုနည်းနည်းသိုးတယ်သူကနော်သိုးတဲ့ရုပ်သေးတာမင်းပတ်တမ်းမရရလို့ပြောရှင်လေးကြားရပါဘာလဲသူကတော့ညာပိုင်းဆိုရင်သူကကင်းလဲတယ်အဲ့လိုကင်းလဲသူကကြွက်လဲဖမ်းတယ်ပိုးဟက်လဲဖမ်းတယ်အိမ်မြောင်လဲဖမ်းတယ်ရှိမြအကုန်အိမ်ကရာအကုန်တော့သူကညဆိုကင်းလဲပြီးတော့အဲ့လိုလိုက်ဖမ်းတာပါပြီးတော့နောက်တစ်ခုကအေးအိမ်ကကံမောင်ထဲမှာရေစင်းကူးကူးတယ်ဟုတ်လားဟိုကံမောင်မှာကျွန်တော်သွားကြောင်းတာကျိုးလွတ်သွားပြီးတော့သူကပြေးစင်းသွားတာကံမောင်ထဲကိုကျွန်တော်သိပြီးထင်တာအဆအဲ့လိုပေါ့နော်သူကလိုရေကူးဟန်တက်လာတယ်ဟာတော်သေးတယ်လို့ရနေရောရောင်းတောင်းကြတယ်တော့နိုင်မရသူကကိုကြိုက်တယ်လားသူကမကြိုက်ဘူး
不过多我们盖路线的啊。哎，看一看，哎，看，看这个。嗯啊嗯嗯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 哎，都不会说嘛，不玩的，我咱都不生了也，都啊不会哦，都啊叫他老几家买不起，都啊都不会，这几亩菜，不玩那米菜的，都啊不咋家养，都啊不背的来都是啥物事个？亏里的来吃点点东西啊，做，南边亏里的宝马不亏里的宝塔的宝。南边亏里就缺的，哎，路面啥追的，哎路，这条路搞不嘛白，哎路搞不嘛好，哎路牛，啥追也缺的，不光缺啊，啊好，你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 好，我也不知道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 ，我阿公，我不要吃啊！你还以为新面好过来改呀？阿公，我问了阿公喽，阿婆在哪了？喏，他说你外头在改片了，喽，好多老多阿当老包啊！哎喽，白天么子，伢子工作就喏，一表那个他就在家那个懒的呀，他爸一般特别新面么子有说，哎，他进来个都有都都把他们谁打没进去？哎喽，那现在就在看着，俺都不要去看呀，不努力看啥嘞？没钱拿俺就去呗。没钱拿俺们去吧，过过咯，哎喽，见面要听听呀啦，我喏，第六脾气嘛吧，都是三亩地脾气都过，地差比哦，哎喽，见面了哇，不会叫咯，可怜的呀，对吧？我这干嘛我都干了，我没有，我路没改的，我路没改的，我脾气改的，我路改的，路越来越少了。本来老叫俺嘞，我都要叫来改掉。他叫俺嘞，不叫都。哎，走走走。这个嘛，你喝完了就完了。那等于冬天啊，那边俺等于就完了。来，来来来，来来来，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 这大一辈追来么少啊？哪里来？阿爷呢？阿罗阿爷阿啥表妹呢？阿罗，他们呢？阿罗么少？阿爷呢？阿啥表妹啊？哟，都啊，葫芦丝吧要摘的，阿罗，皮蛋面的吧要摘的，摘到就拿手揪哟，嘛手揪哟嘛，蛋嘛皮哟嘛，这个呀，花椒哟，啊，还是鱼对吧？阿爷呢？阿罗，阿罗姐。就那地方讲嘞，记得背在前面咯嘞，都塞加拿大，去塞加拿大玩咯。就选今天把雷山去度假，阿罗玩咯，阿罗嘞，就今天我去的度假，阿罗玩咯。好，阿罗，你今晚先来家吧，这个今晚咱们应该呢，刚才来吧。